တော်မော်နီကာမြမောင်တော်မော်နီကာမြမောင်ဟာရန်ကုန်မှာရှိတဲ့ဗြိတိရှ်ကောင်စီမှာ38နှစ်ကြာအမှုထမ်းခဲ့ပြီး1989မှာ MBE ဆုစိတ်ချီးမြှင့်ခံရတဲ့ပါသူမဟာ2008ခုနှစ်အသက်62နှစ်အရွယ်မှာကွယ်လွန်ခဲ့ကြပါတယ်ရန်ကုန်မှာရှိတဲ့ဗြိတိရှ်ကောင်စီစာကြည့်တဲ့ဟာမြမသမိုင်းနဲ့ယဉ်ကျေးမှုဆိုင်ရာအထင်ကရဆိုရစာကြည့်တဲ့ပါဒါပေမဲ့အဲ့ဒီစာကြည့်တဲ့မှာသူမတူအောင်စုဆောင်းထားတဲ့စာအုပ်စာနဲ့နေကိုအခုလိုထင်းသိမ်းဆောင်းလျှောက်ထောင်နေတဲ့အပေါ်ဒီလိုထင်းသိမ်းဆောင်းလျှောက်တဲ့ဒေါ်မော်နီကာမြောင်မော်ကိုကျေးဇူးအထူးတင်ရပါလိမ့်မယ်ဒေါ်နီမော်နီကာမြောင်မော်ဟာမြန်မာဝက်လုံတော်ရဥပစီမြောင်မော်ရဲ့ဇနီးတဲ့ပါမြန်မာလူမျိုးမဟုတ်ပါဘူးသူမဟာအင်္ဂလန်ပြည်ကလာတာပါ1939အောက်တိုဘာလမှာရန်ကုန်မြို့ကိုပထမဆုံးကျောက်ရှိခဲ့ပါတယ်ဥပစီမြောင်မော်ဟာတရားသူကြီးတယောက်ရဲ့သားဖြစ်ပြီးCambridge တက္ကသိုလ်စင်ချွန်ကောလိပ်ကနေပွဲရခဲ့တယ်ပါဗြိတိရှ်ကောင်စီစာကြည့်တိုက်ကို1949မှာစတင်ဖွင့်တဲ့ကအလီမော်နီကာလို့အများကချစ်စနိုးခေါ်ကြတဲ့ဒေါ်မော်နီကာမြမောင်ကအားလက်ချိန်မှာဝိုင်းကူခဲ့ပါတယ်ဒါပေမဲ့ဗိုလ်ချုပ်ကြီးနေဝင်က1960နဲ့အာနာသိန်းတဲ့ခါအဲ့ဒီစာကြည့်တိုက်ကိုသိမ်းယူဖျက်ဆီးခဲ့ပြီးစာကြည့်တိုက်ပိတ်ဖို့နဲ့စာအုပ်တွေထုတ်ရောင်းပစ်ဖို့အမိန့်ပေးခဲ့ပါတယ်ထက်မြက်ပြီးပားရည်နဲ့ရည်ရှိလာတဲ့အလီမော်နီကာဟာမြမသမိုင်းစာအုပ်ရှိအုံ900ကိုအလင်းအမြန်ခွက်လိုက်ပါတယ်။ဖြတ်စည်းခံရမဲ့ဘေးကလွတ်အောင်စာအုပ်တွေကိုဗြိတိရှ်တန်ရုံတွေကစပွဲတွေအောက်မှာနဲ့လှုပ်ဝအခန်းငယ်တွေထဲမှာပွက်ထားလိုက်ပါတယ်။အဲဒီနောက်မှာတော့တရားဝင်ပြန်ဖွင့်ခွင့်ရတဲ့1983ထိစာကြည့်တိုက်ကိုတိတိဆိတ်ဆက်လက်လဲပတ်ခဲ့ပါတယ်။သူဟာတိတ်ကိုတက်တက်ကြွကြွရှိပြီးစံနမူနာယူသင့်တဲ့အန်အောချီးမွမ်းပွဲရာအမျိုးသမီးတစ်ယောက်ပါလို့စာကြည့်တိုက်ရဲ့လက်ရှိသတင်းပြန်ကြားရေးမန်နေဂျာဒေါ်မမိုးဆိုတာပြောပါတယ်။သူဟာမြန်မာပြည်နဲ့မြန်မာပြည်သူတွေကိုချစ်တယ်ပြီးတော့မြန်မာပြည်ဟာသူ့အိမ်လို့အမြဲယူဆထားတယ်။အလောက်ကငိမ့်စားယူပြီးနောက်ပိုင်းမှာတော့မှဒီမှာအချိန်ပိုင်းဆက်လုပ်သွားသေးတယ်လို့ဆိုပါတယ်။အနီမော်နီကာရဲ့ရဲကြီးတဲ့လုပ်ရည်တွေကြောင့်ဘလို့မှအစားထိုးလို့မရနိုင်တော့တယ်။ဥပမာမြန်မာပြည်ရဲ့အတိတ်နဲ့ပြစ်ဆုံးပန်ဘာမင်းအင်ပါယာမှာမိတင်းနေထိုင်သူတယောက်ရဲ့နေစဉ်မှတ်တမ်းနဲ့ဒီကချင်းလူမျိုးစုရဲ့စီးပွားရေးစာအုပ်မျိုးတွေစာကြည့်တိုက်မှာဒီနေ့ထိရှိနေပြီးပညာရှင်တွေလက်လန်းမိခဲ့ပါတယ်။အလီမော်နီကာရဲ့တမ်လီစိတ်တဲ့နဲ့ဆောင်ရွက်မှုမျိုးကိုသူ့လိုဗြိတိရှ်တွေထူထပ်လာတဲ့ကိုလိုနီတိုင်ဝမ်ကြားဝိုင်းကျင်ခံရတဲ့အခြေမျိုးမှာလူတိုင်းလှုပ်ခဲတာမဟုတ်ပါဘူး။ဒါပေမဲ့သူကတော့အဲ့ဒီအတိုင်းဝမ်ရဲ့ဟန်ဆောင်မှုတွေကိုဂရုစိုက်တဲ့စုံလေးပဲရှိပြီးသူ့ရဲ့မြမဆွေမျိုးအတိုင်းဝမ်အစ်ကိုမမက်ကန်ကန်ခြေစုံပစ်ဝင်ခဲ့တဲ့အင်္ဂလန်သူပါ။ပထမဆုံးရန်ကုန်ရောက်တဲ့နေ့ကမြန်မာပိုးထည်ဝတ်ဆောင်ဝတ်ပြီးရွှေတဂုံဖျားမှာဝတ်ပြုနေတဲ့ဒေါ်မော်နီကာမြမောင်ဟာသတင်းစာထဲမှာသုံးဖို့ဆိုပြီးဓားပုံရိုက်ခံရပါတယ်။ဒီဓားပုံကသူတို့သားရဲ့ဇနီးရွေးချယ်မှုပေါ်သဘောမတူတဲ့သူ့ရဲ့ရောက်ခမာတွေကိုသူ့ရဲ့တသားစိတ်တသားရရစေခဲ့ပါတယ်။ဒါပေမဲ့အင်္ဂလိပ်လိုတန်တူအစစကလုံးနဲ့မြန်မာဝတ်လုံတော်ရကလှပတဲ့ဗုဒ္ဓဘာသာဝင်ဗြိတိရှ်ဇနီးလောင်းခေါ်လာတယ်ဆိုပြီးနောက်တနေ့သတင်းစာထဲပါလာတဲ့အခါမျိုးချစ်စိတ်ပြင်းထန်တဲ့ပြည်သူ့အတိုင်းဝိုင်းချာမှာသူ့ကိုကဲ့ရဲ့ပစ်တင်ပါတယ်1930ခုနှစ်တုန်းကဘယ်မြန်မာမှအဲ့ဒီချိန်ကယာယီနေရုံဖြစ်တဲ့စာချေအိမ်မောင်ကြီးတော်မှာပဲအင်္ဂလိပ်ကလပ်တစ်ခုမှအဖွဲ့ဝင်ဖြစ်ခွင့်မရှိပါဘူးအဲ့ဒီစီကန့်ဟာ1914ဇွန်9ရက်နေ့မှာမွေးတဲ့ဒေါ်မော်နီကာမြမောင်ရန်ကုန်လူ့အဖွဲ့စီမှာအားထားတဲ့ပုံကိုယ်တရားဖြစ်မလာခင်သိမ့်မကြသေးခင်ကထုတ်ပြန်ခဲ့တာပါရန်ကုန်မှာကဘာရဲကတန်မတ်တွေအများကြီးရှိတာမို့သူတို့ရဲ့ဇနီးတွေအားလုံးကိုဒေါ်မော်နီကာဟာအင်္ဂလိပ်စာသင်ပေးပါတယ်ဗိုလ်ချုပ်ကြီးနေဝင်ရဲ့မိသုံးယောက်ကိုလည်းအင်္ဂလိပ်စာသင်ပေးခဲ့တယ်လို့ဒေါ်မမိုးဆိုးကပြောပါတယ်အလီမော်နီကာဟာကိုသားသမီးမထွန်းခါပေမဲ့ခင်မိုးနဲ့တိုင်ပင်ပြီးသားသမီးမွေးစားခဲ့တယ်ပြီးတော့ခင်မိုးနဲ့ဆုံးတဲ့1989အထိရန်ကုန်ကမျိုးပြင်းတော်အင်္ဂလိပ်မှာပဲနေထိုင်သွားခဲ့ပါတယ်။အင်္ဂလန်ကိုပြောင်းရွှေ့နေထိုင်ဖို့ကြိုးစားပေမဲ့ခဏပဲပြန်သွားပြီးသူဟာမြမပြည်ကိုအမြန်ပြန်လာခဲ့ပါတယ်တဲ့။2000ခုနှစ်ကလန်ဒန်မှာကြုံခဲ့ရတဲ့အဖြစ်အပျက်တစ်ခုကိုမှတ်မိပါသေးတယ်လို့ဒေါ်မူးဆိုးကပြောပါတယ်။ထောင်စုနှစ်ခန်းသားတွေကိုတီဗီမှာကြည့်နေတဲ့အချိန်မှာအန်ဒီကကျမတို့ပဲလှည့်ပြီးဘာဖြစ်လို့ငါကဒီရောက်နေကြလဲလို့မေးပါတယ်။လန်ဒန်မှာသူ့ဆွေမျိုးတွေနဲ့အတူရှိနေတာကိုမေးနေပုံရတယ်လို့ဒေါ်မိုးဆိုကပြောပါတယ်။ဒေါ်မော်နီကာဟာ1989မှာဗြိတိရှ်အင်ပါယာရဲ့ထူးချွန်ဆုံးပုဂ္ဂိုလ်များ MBE ဆုတစိတ်ချီးမြှင့်ခံရပါတယ်။ဗြိတိရှ်ကောင်စီမှာ38နှစ်ကြာတာဝန်ထမ်းဆောင်ခဲ့ပြီးသူမဟာ2008ခုနှစ်မှာတည်ဆောင်းခဲ့ပါတယ်။ကိုလွန်ချိန်မှာအသက်62နှစ်ရှိပါပြီ
မြန်မာပြည်မှာနေခဲ့တဲ့ဘဝတစ်လျှောက်ဂျပန်ဘုန်းကျဲတာဂျပန်သိမ်းတာနေအကျေကျုပ်ပလိယောဂဖြစ်ပေါ်မှုဒီလိုခေတ်စနစ်တစ်လျှောက်ကိုကြုံခဲ့ရပြီးအသက်60ထိဆန်းသင်သွားခဲ့ပါတယ်သူ့လိုအင်္ဂလိပ်မျိုးသမီးမျိုးဘယ်တုန်းကမှမသိခဲ့ဘူးသူကလူတွေကိုလူသားလို့မြင်နေပြန်စာအုပ်တွေကိုချစ်သူစာဖတ်တာကိုခုံမင်နှစ်သက်သူလို့သူနဲ့ချင်းနေသူတွေကပြောပါတယ်ဘုဟုတ္တရနဲ့ဘာသာရပ်ဆိုင်ရာကျွမ်းကျင်မှုတွေတိုးတက်လာဖို့အတွက်ရန်ကုန်ကဗြိတိသျှကောင်စီစာကြည့်တိုက်ကိုလာကြသူတွေတနေ့ကိုလူ 1,200 လောက်ရှိပါတယ်။အဲ့ဒီစာကြည့်တိုက်ဟာစင်စာအဖြစ်မခံရတဲ့စာအုပ်စာတမ်းတွေရှိရာမြန်မာပြည်ရဲ့တစ်ခုဖြစ်သောနေရာလည်းဖြစ်ပါတယ်။အဲ့ဒီမော်နီကာရဲ့ဝိညာဉ်ကတော့စာကြည့်တိုက်မှာဆက်လက်ရှင်သန်နေတယ်ဆိုတာကတော့အထင်ရှားပဲဖြစ်ပါတယ်။